ဟုတ်ကဲ့ဒီကားမှာတော့ကျွန်တော်နော်နော်တင်းဆိုရဲကရိုက်တာအနေနဲ့ပြန်ရေးကိုစွန့်လွတ်ပြီးတော့ကျွန်တော်ဒီဝန်စာအတွက်ကိုပေါ့နော်ဖက်ကမော်မှာစွန့်စားပြီးတော့ကြောက်စိတ်တော့တူတဲ့ကရိုက်တာတယောက်အနေနဲ့ပြောဆောင်တော့ပါတယ်ဟုတ်ကဲ့ပါဒီစကားမှာဘယ်လိုခက်ခဲပြုနေလဲကျွန်တော်တို့ရတာမရှိဘူးလေအဓိကကကျွန်တော်အဲ့ရိုက်နေတဲ့အချိန်ကဖက်ကကလည်းပဲမငြိမ်သက်မှုတွေနဲ့ရှိနေပေါ့နော်ဆိုတော့မနေ့ကို၄နာရီထားရတာကျွန်တော်ရှူတင်ကဆိုတော့ဆော့ဆော့ကိုထားရိုက်မှာဆော့ဆော့သိမ့်နိုင်မယ်ဆိုတော့ညမောင်လိုက်ပါဖြစ်မယ်ဆိုတော့မသိဘူးဆိုတော့ကျွန်တော်အဲ့အချိန်မှာအခက်ခဲဆိုတော့တစ်ခုအမတ်တရအများကြီးပါပဲအာကျွန်တော်တို့ရဲ့စီလုံးညင်ညွတ်မှုတွေတင်းမုတ်တွေကိုအပြည့်အဝပြသနိုင်တဲ့ဇာတ်ကားတစ်ခုပဲဖြစ်ပါတယ်ဟုတ်ကဲ့ပါဇာတ်ကားထဲမှာပရိသတ်ဒီဇာတ်ကားကိုကြည့်ကြည့်ဘယ်လိုမှစစ်ပြေရနိုင်မလို့ပြောရတယ်အတိအကခုနကျွန်တော်ပြောခဲ့သလိုပဲကျွန်တော်ရဲ့မြန်မာနိုင်ငံရဲ့အစီပွားရေးကိုတရောင်းတနေရနေပြီးတော့ထောက်မပေးထားနိုင်တဲ့ကြောက်စိမ့်လောကအကြောင်းနဲ့အတူကချင်ပြည်နယ်ရဲ့တရားစာသားတွေဘယ်လိုပေါ်ကျွဲဝရတယ်ဆိုတဲ့အကြောင်းတွေကကချင်ပြည်နယ်ရဲ့လှပတဲ့နေရာတွေကိုကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားတွေစားသာကြောက်ဘူးတယ်မရောက်ဘူးဒါပေမဲ့တော်ညာလည်းပဲတကယ်ရောက်သွားသလိုခံစားပြီးတော့ကျွန်တော်တို့ရဲ့ဒီကြောက်စိမ့်လောဘကိုလောဘနောက်ကိုလိုက်ပြီးတော့ဘဝထဲမှာနှိမ့်မြုပ်သွားတဲ့သူတွေပျက်စီးသွားတဲ့သူတွေအားလုံးကိုဒီဇာတ်ကားထဲမှာအများကြီးပြသထားပါတယ်ဆိုတော့ဒီဟာလေးပဲဒီ message ချေအများကြီးတွေးရမြင်ရမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်အရင်ဝန်သားကိုပြောပါတယ်ဒါကျွန်တော်အတွက်ပထမဆုံးတော့ရုပ်ရှင်ကားကြီးလည်းဖြစ်တယ်ဒါမှမဟုတ်ဒါမှမကဘဲနဲ့ပထမဆုံး academy ရတဲ့ဇာတ်ကားလည်းဖြစ်တယ်ပေါ့နော်ထူးဆရာလည်းဆိုတော့ဝန်သားလည်းပျော်ရွှင်နေဆိုတော့တက်ဂုံယူခြင်းကပို့ပါတယ်ခင်ဗျဟုတ်အခုနကကျွန်တော်ပြောခဲ့သလိုပဲသဘာဝတရားစာတောက်အလွန်အကျွံကျွန်တော်သုံးဆွဲတဲ့အခါမှာဒီနေ့မြင်ရတဲ့တောင်ကမနေ့ကမမြင်တော့ဘူးဒီနေ့မြင်ရတဲ့ရေကန်ကမနေ့ကမမြင်တော့ဒါရီကကျွန်တော်တို့အင်မတာမဟိုနှမျောစရာကောင်းပါအဲ့နောက်မှာဘာတွေပါလာလဲဆိုတော့မူရီစေဝသားကောင်တွေဖြစ်သွားတဲ့သူတွေနောက်ပြီးလို့ရှင်ပညာရေးဆုံးခတ်မတိုင်လိုက်ရပဲနဲ့ဘဝကိုနှိမ့်မြုပ်သွားတဲ့သူတွေအများကြီးပါပဲမောကြဘဝနဲ့နေတဲ့သူတွေအများကြီးပါပဲဆိုတော့ဒါရီကကျွန်တော်တို့ကိုရင်လေးစရာတစ်ခုပဲဖြစ်ပါတယ်ဒီကောက်ကြီးမှလည်းပဲအလုံးလည်းပဲဝိုင်းပြီးတော့ကာကွယ်ပေးကြဖို့လည်းတောင်းဆိုချက်ပါတယ်ဟုတ်အဓိကတော့လမ်းမဆက်သူကြီးကတော့ကောင်းမွန်တယ်ဆိုတော့အဆင့်တက်ကိုသွားလို့လာလို့ရတယ်ပေါ့နော်အရင်တော့ဆိုလို့ရှိရင်ဖက်ကောင်ရောက်ဖို့အတွက်ကိုကျွန်တော်ကတပတ်တော့ဆယ်ညတော့အေးရတဲ့ဟာမျိုးရှိရယ်နေည3ညအေးရခီအခုတော့နေချင်းပေါက်နေချင်းပြန်လဲရပါပြီဒါပေမဲ့တော့ညာပဲလဲပဲကျွန်တော်တွေပါလဲဆိုတော့တိုးတက်တဲ့တော့မတိုးတက်သေးပါဘူးဘာကြောင့်လဲဆိုတော့ခုနပြောသလိုပဲသဘာဝတရားစာတရဲ့ရက်ခတ်မှုဒဏ်နေရာလည်းပဲခံနေရတဲ့အတွက်ကြောင့်မလို့ပေါ့နော်အဲ့လိုလိုရှိပါတယ်ဟုတ်အတိအကျပါလဲဆိုတော့နံပါတ်1ငင်းချမ်းရေးကိုတိစောက်ချက်ပါတယ်ဘာကြောင့်ငင်းချမ်းမှသာလဲကျွန်တော်တွေတိုင်းပြည်ငင်းချမ်းမှလူနေမှုအဆင့်တန်းမြင့်မားလာမယ်စီးပွားရေးတိုးတက်လာမယ်စီးပွားရေးတိုးတက်လာမှသာလဲကျွန်တော်နိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုကျွန်တော်တို့ထောက်မနိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မလို့နံပါတ်1ကတော့ကျွန်တော် data တွေဆိုပြီးငင်းချမ်းရေးကိုကျွန်တော်ဆောင်ရွက်ချက်ပါတယ်ဆိုတော့မနောမြန်မာ၆ဆိတ်ကပါဇကားကြီးကတကယ်ကိုအခုရန်ကုန်မြို့ရုံတင်နေပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ကချင်ပြည်နယ်ရဲ့လှပနေရဒေသတွေကိုအဝေးကြီးသွားစရာမလိုဘဲနဲ့ကိုသွားချင်းလဲချင်တဲ့သူတွေအခုဒီကောက်ကိုကြည့်ပြီးတော့လာပြီးအင်အားယူပါပြီးလို့ရှိရင်ကျွန်တော်တို့ရဲ့၆ဆိတ်လောကရဲ့တကယ်ကိုဘယ်လိုပြောမလဲအဖြစ်မှန်တွေကိုဒီကောက်မှာကြည့်ပြီးတော့ကျွန်တော်တွေအားလုံးလည်းတာဝန်ကရနိုင်သလိုအားလုံးလည်းပြန်ရမယ်လို့မျှော်လင့်ပါတယ်နောက်ပြီးတော့ကြည့်ရှုရအောင်လို့ကြည့်ရှုကြပါလို့ဖိတ်ခေါ်ချင်ပါတယ်